Jita mulu memang supalali lu menyebab supalali itu zaman kami biasa sih jadi be. Pada zon kondusi, cak pada kondusi, mau betul, tu apa we, pada kondu lewa pada kondu le, nyaji saibu ji cek hari jauh ngah, akang zon jauh me. Dah di mana pun ada kisah. Kalau haji mah di luar lah surau mahu, amnya suku biar. Di mana pada so, ali sampai wei along ye, bangsu like de, akar pada sih lo. Tu saat tinggal raha, tu ngira, muncul lewat satu lagi macam senit jo, senat ni lau, sari tinggal gaji ha. Hari mana naji bayi le, tapi aku tahu naji ne, api sungguh lagi dah jauh, api liu de. Senat ni saat tinggal aku, tahu naji ye lagi dah ne. Betul atau zon, betul kalau ni ane, betul ada tong salu maya ulu, masuk je, dah kawaii mah jauh ni lah, no. Jangan lupa marah ada song cede. Adi lumio adik le jauh tu ada. Sore saja orang kali dia apa cede. Awak senyum tu ada ni ya jamang ni. Mak awak ni kali dia kalau tu biar dia malu. Tu ya atai wai tu pulunga, api pume, sungca me, pilai me. Adi kali tu orang sik anak dia ya apa me. Amara kali dia awak senyum tu ada ni mah. Amnya ni du bo. Du ya wenye na be. Tu jauh ni tu. Mà ông như thế cả mà lũ quê gì à phi lại đàm nhá vào đấy nhà lâu này phi mẹ cả lâu này phi mẹ lần nhú này phi mẹ thao vào đó ông nó đấy ông này khơi ở tất cả là lá số rồi mà tất cả công đủ mà ba lúc công đủ ba về mẹ lẽ phi vì lá số rồi mà phi đi công đủ nè lúc công đủ nhá rồi phi vì lá số rồi mà phi biển u trái lúc mà có tham mà ya lúc sát cái phiên bộ mà phi anh đi lúc tập quế đấy này sống chắc của chú gia này chỉ mà các bạn ý là nhà gia rồi mà không, thật ra trong bí số ye, mimi chạyတဲ့တက်ကတော့ကိုmimiဝင်ခွင့်စာမေးပွဲဖြေပါအရေးချင်းမိရလိမ့်မယ်မဟုတ်ရင်မမိရင်ပေါင်းကူတွေမှာတက်ပါတစ်နှစ်တန်ကြီးတချို့ရသွားတယ်တချို့ကနှစ်နှစ်တက်ရတယ်စသဖြင့်တချို့ကတော့မတက်တဲ့ဘူးတခြား professional ခေါ်တဲ့ vocational ခေါ်တဲ့တမွေးဝါးကြောင့်တွေလုပ်ပြီးတော့လူဘဝကိုတည်ဆောက်တယ်သွားလို့ရတယ်အခုဒါကိုကျွန်တော်ဘာပြောနေတာလဲဆိုတော့ခုနကကိစ္စမှာကြည့်ပါလေရင်ပြန်ကိုကြည့်ပါစပြီးတော့တယောက်ကကောင်းတဲ့ကိုတီထွင်ဖို့စဉ်းစားလိုက်တဲ့အခါမှာထွင်တယ်အဲ့ဒီကျွန်တော်တို့နိုင်ငံမပါသေးဘူးเนาะအကောင်းမြင်တဲ့လူကလေရင်ပြန်ကိုတီထွင်လိုက်ပြီဖြစ်တယ်ဖြစ်ကိုဖြစ်ရမယ်လူတွေကငှက်တယ်လို့ပြန်နိုင်ရမယ်ထွင်လိုက်ပြီဒါပေမဲ့နောက်တစ်ယောက်ကရှိလာတဲ့ဒုတိယအတွေ့အစိုးမြင်သမားလေပြန်ပြက်ချရင်ဘယ်လိုလုပ်မလဲအားလုံးသိကုန်မှာပေါ့ဒါတော့မဖြစ်သေးဘူးဒါနဲ့ तू ကလေမြန်တားလို့လည်းမရတော့ဘူးဆိုတော့လေမြန်စီးရင်တော့မပါမပြီးအောင်လို့လေဒီကိုထွင်နေကွာဆိုတော့လေဒီထွင်လိုက်တယ်လေမြန်နဲ့သွားတဲ့လူတိုင်းဟာအဲ့ဒီလေချောင်းနဲ့သွားတာကိုလက်ခံလိုက်ရတဲ့ဟောဒီကဘာကြီးကဘာလုပ်လိုက်ရလဲဆိုတော့အကောင်းမြင်သမားကိုလည်းသဘောတူပေးရတယ်လို့အစိုးမြင်သမားကိုလည်းလက်ခံရတယ်ဟုတ်တယ် तू ပြောတာဟုတ်တယ်လေမြန်ပြက်ကြပြီဆိုရင်မသေးအောင်ကာကွယ်နိုင်အောင်ငါတို့အားလုံးလေဒီထဲကိုထည့်ရမယ်လက်ခံပေးတယ်နော်ဟောဒီလောကကြီးဟာအကောင်းမြင်တဲ့ဖြစ်ကိုဖြစ်ရမယ်ဆိုတဲ့လူကိုလည်းလက်ခံပေးတယ်အဲ့ဒီလိုမဖြစ်ဘဲနဲ့ဒီလိုဖြစ်သွားရင်ဘယ်နဲ့လုံမလဲလို့တွေးတဲ့ဒုတိယလူကိုလည်းလက်ခံပေးတယ်ဒါကဘာကြီးရဲ့လှုပ်ဝက်ချက်ပဲအဲ့ဒါနဲ့လေရင်မြန်ပေါ်မှာလေဒီလေးတွေတက်ပြီးတော့သွားကြတော့အဆင်ပြေအဲ့ဒီချိန်မှာကျွန်တော်တို့နိုင်ငံကလူတွေကအဲ့ဒါကိုကြည့်ပြီးတော့တတိယအတွေ့ရလာပြီအော်အကောင်းမြင်သမားကလေမြန်ထွင်တယ်အစိုးမြင်သမားကလေဒီထဲ့တယ်ဟုတ်ပြီငါတတိယအတွေးနဲ့ငါဘာလုပ်ရင်ကောင်းမလဲဘာလုပ်ရင်ကောင်းမလဲရပါဘာလုပ်လဲဆိုတော့ကဘာပေါ်မှာပထမဆုံးတီထွင်လိုက်တယ်တတိယစဉ်းစားချက်နဲ့နော်တကဘာလုံးကအံ့ဩသွားတယ်သတင်းစာတွေမှာပါတာအဲ့ဒီတော့မီဒီယာတွေမှာအကြီးကျယ်ပေါ်ပြတာမြန်မာနိုင်ငံကလှုပ်ချလိုက်ပြီဘာလဲဆိုတော့တခါမှကဘာမှာမရှိတာကိုလှုပ်လိုက်ပြီလေရင်ပြန်ပေးဆွဲတာကြီးကိုလှုပ်လိုက်တယ်တကယ်ကြီးကိုလှုပ်လိုက်တာဟိုးရခိုင်ပြည်ဘက်မှာအစိုးရငွေတိုက်ကပတ်စံတွေကိုပြန်ပေးဆွဲတာပေါ့လေမြန်ပေါ်မှာရက်ခိုင်းပြီးတော့အဲ့ဒါမှရတယ်သူတို့ယူသွားကြတယ်နောက်ဆုံးအဲ့လေမြန်ကြီးပြန်တက်ဖို့လုပ်တော့အုံးလက်တွေခင်းပြီးတော့အဲ့ရွာသားတွေဝိုင်းပြီးတော့တော်တော်ကြီးခက်ခက်လုံးရတယ်သဲတောင်ကြီးရနေပြီးတော့ထားပါတော့ဒီဘက်ကရုပ်ရှင်တော်ပြန်ရိုက်သေးတယ်အဲ့ဒါမြန်မာကစပြီးတော့တီထွင်တာပဲကဘာမှာသူစွန့်ဦးတီထွင်လိုက်တာအဲ့ဒီလိုစမ်းသစ်လိုက်တာပေါ့နော်ကျွန်တော်အခုပြောမဲ့တတိယအတွေးကတော့ဒါမဟုတ်ဘူးဒါဖြစ်ရင်ဘာလဲဆိုတော့
Teyama, Hiluba, Chanoye, the get a bridge, Chano Diao Gamona, Chema. I radio Kalulu, Peno, time where the Kuchania. I did time where so very tired. Pamati Vilonga, make a lady, Jalidia, a cheap win Piara, Migo. A cheap to them to give pound video, make a lady, Jali, a 20 baby video, not soup beer of Yatavara. Arima, the time Megoni got General Mabioro, Joe Lightom, and Salam Masan. The Mananga, Lula Yenigo, Popia, January, Leon is Rauli. Man, they do see the Mara to the city, as an idiot, Madeira to the city, Catala, Janavera, Arimana, Janavera move. And I have been like Luyada. I put 2 Zana government, now so many more palace. They have the Chitu. One area Karma, the Riala, one area Karma, the Riala, Piva. So no one not on. The use of your local body, a Josie, and Machine Usra, Manu, no doubt, the Beckle gone in a mobile. Blue Pimle. Alone, don't Lungeri have blue Piles. One Tare Kama, the Ria de Lu, Chirelua Pijare. One Nereka, the Ria de Lu, Chirelua Pijare. Tatia, the Mu, Loa, Mashiva. Ella General Naton Vilo, Everton, take land, and all Babare. Other General Payida Capiome. Ba and all the Asidu Leva. 2 meter one name, the Riala, one by the Riala. 2 meter who are Pizia, Naku Wesida, I Nakuria, you pay my board or Bioma board. How there? Suya will address in a Hochin Holy Minute. 2 years, suit my base saying her, one day, one time, a cuckoo pin in a pilling, diamond, and also in Nagaro. Luha, Bapilu. Go by a twin. Babilu, this are the home of your day. The case in that young, General. Tilu Miauda. Come out, Blue Milada. Nache Loma, the Diara. 1,000 နဲ့တွေ့ရင်မျှဝေပေးပြီးတော့သူ့ကိုအရင်ဆုံးသိစေခြင်းနဲ့သူပြောတာကိုမြင်ရင်တော့ကျွန်တော်ကဝမ်းသာရင်လည်းတတိရတယ်ဝမ်းနေရင်လည်းတတိရတာပဲသူကကျွန်တော်ကိုဖေးမနိုင်မယ်ကူညီနိုင်မယ်အားပေးနိုင်မယ်နှစ်သိမ့်နိုင်မယ်ဒါလည်းအတူတူခံစားရမယ့်ကိစ္စပဲအဲ့တော့ခမားမေကွန်ကြီးကနှစ်ခုတည်းကတစ်ခုရွေးရမယ်ဆိုတာအတိတ်ပဲကိုမရှိဘူးဗျာကျွန်တော်ကတတိယအဖြေကိုဖြေတယ်အဲ့ဒီလိုမျိုးတယောက်မှမတွေ့ဘူးအဲ့ဒီပြိုင်ပွဲမှာကျွန်တော်စိုးရင်တာအဲ့ဒီကစပြီဘာဖြစ်လို့လဲဒါစုလိုချင်လို့ပဲလားသူတို့ထင်တာကစုအကဲပြားအဖွဲ့အမှတ်ပေးတဲ့စီးမင်းဟာဝမ်းသာသုံးဖို့ဝမ်းနဲကိုပဲအမှန်ပေးတယ်တခုခုပဲပေးတယ်လို့ထင်လို့ဒီနှစ်ခုကိုပဲလူပြီးတော့ရွေးနေတာလားဘာဖြစ်လို့တစ္ဆာစကားကိုမပြောတာလဲတကယ်မြည်သူမဆိုတတိကိုရမှာပဲဖွင့်ပြောတာမပြောတာသာထားမှာနော်တတိရမှာပဲနှစ်ချိန်လုံးမှတတိရမယ်လို့ဘာဖြစ်လို့ဘယ်သူမှမပြောတာလဲတွေးရင်းနဲ့ဒီလိုသာဆိုရင်တော့လွတ်လပ်ရေးကဘယ်နဲ့နေမလဲဆိုတာကျွန်တော်စဉ်းစားတာဒီမှာလွတ်လပ်ရေးနေ့အထိမ်းမှဟောပြောရတာအခုမှရောက်တော့တယ်ဘာဖြစ်လို့လဲကိုလိုနီခေတ်ကဗြိတိရှနယ်ချက်ခေတ်ကအင်္ဂလိပ်ခေတ်ကသူ့ကျွန်ဘဝတုန်းကရန်ကုန်တက္ကသိုလ်မှာဆွေးနွေးပွဲတစ်ခုလုပ်တယ်ပေါ့ဟောပြောပွဲတစ်ခုလုပ်တယ်ပေါ့အားလုံးသမိုင်းသင်မှုတဲ့လူတွေမှတ်မိပါတယ်ကျွန်တော်တို့ဒါအခီအုပ်ချုပ်ရေး61ဌာနအုပ်ချုပ်ရေးခွဲရေးတွဲရေးစသဖြင့်ကောင်းပါပြီအဲ့ဒီတော့ကခွဲရေးတွဲရေးဆိုတဲ့ပြဿနာတက်ပါတယ်နိုင်ငံရေးအရာအဲ့ဒီအချိန်မှာကျောင်းသားတွေကနိုးကြားကျင်လာတဲ့အခါမှာရန်ကုန်တက္ကသိုလ်ကျောင်းသားသမဂ္ဂမှာလာပြီးတော့ဟောပြောပွဲတွေလုပ်ကြပါတယ်ခွဲရေးကိုယုံကြည်တဲ့နိုင်ငံရေးသမားတွေကခွဲရေးကောင်းတယ်လို့ဘလို့အချက်လက်နဲ့ရှင်းပြတယ်အိန္ဒိယနိုင်ငံနဲ့ငါတို့ခွဲထွက်လိုက်ရင်ဘာတွေအားကောင်းမှမယ်ပြောတယ်တိုင်းပြည်ဘလို့တာသွားမယ်ပြောတယ်တွဲရေးကိုယုံကြည်တဲ့လူတွေကမဟုတ်ဘူးဒီတိုင်းဆက်တွဲထားမှဘလို့အကျိုးရှိတယ်ဆိုတော့အချက်လက်နဲ့တက်ပြီးတော့ညင်းကြတာတလှည့်စီပြောတာခွဲရေးကောင်းတယ်ဟာနားထောင်တဲ့လူကဒါဆိုရင်ငါတို့ခွဲရေးကိုထောက်ခံမယ်နောက်တစ်ယောက်လာပြန်တော့တွဲရေးကကောင်းနေပြန်အောင်အဲ့ဒီလိုဖြစ်နေတဲ့အချိန်မှာတယောက်တော်သူကစကားပြောခွင့်တောင်းပြီးတော့တက်လာပါတယ်အဲ့ဒီပုဂ္ဂိုလ်ကတော့ကျွန်တော်တို့အားလုံးခုနကပွဲမစခင်မှာတန်ပြန်ဆိုခဲ့ရတဲ့ကဘာမကြီးဆိုတဲ့တခြင်းရဲ့မူလပထမဒုက္ကမတခြင်းကိုစာသားများစပြီးတော့ရေးချခဲ့တဲ့သခင်ဘာတောင်းဖြစ်ပါတယ်ကျောင်းဆရာလေးကိုဘာတောင်းပါရန်ကုန်တက္ကသိုလ်ကကျောင်းဆရာကိုဘာတောင်းကျွန်တော်တို့ဆိုတဲ့ကဘာမကြီးနိုင်ငံတော်တခြင်းရဲ့အစမူလဟာဒုက္ကမတခြင်းကအဲ့တော့ဒါတို့ပြည်ဒါတို့မြေအဲ့ဒီစကလုံးတွေအဲ့ဒီအတန်တွေကိုဖန်တီးခဲ့တဲ့
ဂီတပညာရှင်ပြောင်းလဲပေါင်းဖန်တီးခဲ့တဲ့သခင်ဘာသောတက်လာပြီပြောပါပြီဟုတ်ပြီခင်ဗျားတို့ဒီကနေ့ဆွေးနွေးနေတာတိုင်းပြည်ရဲ့အနာဂတ်ကိုဆွေးနွေးနေတာကနှစ်ခုကိုပဲပြောနေကြတယ်အိန္ဒိယပြည်ကနေခွဲထွက်ဖို့နဲ့အိန္ဒိယပြည်နဲ့တွဲထားဖို့ဒါကိုပဲပြောနေကြတယ်ဘာကိုကြိုက်မလဲဘာကောင်းမလဲဆိုတာကိုရွေးခိုင်းနေတယ်တဲ့တကယ်တော့ဒါဟာဘာနဲ့တူနေသလဲဆိုတော့အင်းဝဘယင်ကတခိုးကြီးငတက်ပြားကိုဖမ်းပြီးတော့တတ်ခံနီးမှမေးသလိုဖြစ်နေပြီတဲ့အားလုံးသိတော်မူတဲ့အတိုင်းနော်အင်းဝမှာဘယင်ဟာတခိုးကြီးငတက်ပြားနောက်ကိုတာမန်လူရောင်ဆောင်ပြီးတော့တပည့်လိုက်ခံတယ်ခိုးနီးပေါင်းများစွာကိုလိုက်တင်ပြီးတဲ့အခါမှာသူ့ကိုယ်သူတက်ပြီလို့ယူဆတဲ့နေ့မှာသူ့ဆရာကိုသူပြန်ဖမ်းပြီးတော့အစတွေကတခိုးမှန်းသိရတာနဲ့သူကလိုက်တင်လဲတင်သေးတယ်အခုကျမှတခိုးဆိုပြီးတော့တတ်မယ်ဆိုပြီးတော့လုပ်ပြီအဲ့တော့မေးပြီဘာနဲ့သိကျင်တယ်လဲဓာတ်နဲ့သိကျင်သလားလှန်နဲ့သိကျင်သလားကြိုက်တာကိုရွေးကိုဘာတော့ပြောပြနေပြီနော်ခင်ဗျားတို့ဟာကြီးရဗျာတဲ့အဲ့ဒီလိုဖြစ်နေပြီတဲ့အင်္ဂလိပ်လက်အောက်မှာနေရတာပါပဲဘာမှလည်းမထူးဘူးတဲ့ခွဲရေးကြိုက်လားတွဲရေးကြိုက်လားရွေးခိုင်းနေတယ်တဲ့အဲ့တော့ငတက်ပြားကိုအင်းဝဘယင်ကမေးသလိုလှန်ကြိုက်သလားဓာတ်ကြိုက်သလားဘယ်ဟာနဲ့သိမလဲလို့မေးသလိုဖြစ်နေပြီတဲ့အဲ့တော့ကျွန်တော်ကလည်းတဲ့ခင်ဗျားတို့ကခွဲရေးကြိုက်လားတွဲရေးကြိုက်သလားမေးနေတဲ့အချိန်မှာကျွန်တော်ဝင်ဖြေမယ်တဲ့ငတက်ပြားဖြေသလိုပဲဖြေမယ်ဗျာတဲ့ငတက်ပြားကဘယ်လိုဖြေသလဲဆိုတော့သူ့စီမှာတပည့်ခံပြီးတော့မှဆရာကိုပြန်တတ်မယ်ဆိုတဲ့ဘယင်ကိုပြောပြီးတတ်ဖို့တတ်တာတော့ကိစ္စမရှိဘူးကြိုက်တာရွေးဆိုရင်တော့ဓာလည်းမကြိုက်ဘူးလှန်လည်းမကြိုက်ဘူးကြိုက်ချင်းကြိုက်ရင်နေ့မိဖုရားအချောလှစောအုံမာကြီးပဲကြိုက်မယ်လို့ပြောတာဟုတ်ဒါငတက်ပြားဖြေတာအဲ့တော့သခင်ဘာသောကပြောပြီးငါလည်းဒီလိုပဲဖြေမယ်ခွဲရေးလည်းမကြိုက်ဘူးတွဲရေးလည်းမကြိုက်ဘူးနှစ်ခုလုံးဟာသူတစ်ပါးကြုံအောင်မှနေရတာပဲဖြစ်တဲ့အတွက်အဲ့ဒီနှစ်ခုလုံးကိုညင်းတယ်တတိယအသစ်ကိုငါပြောမယ်လုံးဝလွတ်လပ်ရေးကိုပေးဒါပဲအတွေးအခေါ်အရာနော်ခုနကမေကွန်ဘာမှမဟုတ်ထင်ရတဲ့ရေဒီယိုအစီအစဉ်လေးတစ်ခုမှတပြည်လုံးကလူငယ်တွေကြားမှတလက်စီဝင်ဖြေနေကြတာဟာဘာဖြစ်လို့ထွင်းပေါက်တဲ့အတွေးတစ်ခုဘာလို့မရတာလဲစဉ်းစားချက်မှာဘာဖြစ်လို့ပေးထားတာနဲ့ပဲရောက်ရဲပြီးတော့အဲ့နှစ်ခုတည်းကပဲရွေးနေတာလေအခုကြည့်ပါလွတ်လပ်ရေးဆိုတာကအစတတရအတွေးကပါလွတ်လပ်ရေးသူပေးနေတာဒိုင်အကြီးလက်ခံလားလက်မခံဘူးလားဟော61ဌာနအုပ်ချုပ်ရေးကိုကြိုက်လားမကြိုက်ဘူးလားလာပြီနော်အင်္ဂလိပ်လက်ထက်မှာလွတ်လပ်ရေးကိုပါအောင်မပါဘူးဘာဖြစ်လို့လဲဒါကိုယူမလားမယူဘူးလားဆိုတဲ့နှစ်ခုမှာပဲပေးထားတော့တတိယအတွေးမပါဘူးတတိယစဉ်းစားချက်တတိယတောင်းဆိုမှုမပါတော့လွတ်လပ်ရေးကိုမရောက်ဘူးဖြစ်နေတာဒီကနေ့ဒီချိန်ရောဒီအနေအထားအခုဒီမှာအရှိဆုံးမှာငုတ်တုတ်ထိုင်နေတဲ့ကျွန်တော်ရဲဘော်ကအစဒါနမူနာပြောတာပါနော်များစွာသောပြည်သူတွေရဲ့အခြေအနေဟာမိမိအိမ်မှာဗိုလ်ချုပ်အောင်စားပုံထားရှိုံနဲ့ရုံးတင်တရားစွဲခံခဲ့ရတယ်တခင်ကိုတော်မိုင်းပုံကိုပြက်ကလေးမှာနိုင်ငံမှာကတ်ထားရုံနဲ့တရားစွဲခံပြီးထောင်ချခဲ့ရတယ်ဒီမိုကရေစီဆိုတဲ့စကားလုံးကိုတော့မှဒီမိုပဲပြောရသေးတယ်ကျန်တဲ့ခရီစီဆိုတဲ့စကားလုံးကိုထောင်ထဲကြမှာဆက်ပြောခဲ့ရတယ်ဒီလောက်ကြမ်းတမ်းတဲ့အခြေအနေမျိုးကနေဒီကိုရောက်လာတာဘာဖြစ်လို့လဲစဉ်းစားကြည့်ကြရင်ကျွန်တော်တို့မဆလာခက်ကိုပဲကြည့်လိုက်ကျွန်တော်တို့နဲ့တက်တူရော်တွေအားလုံးသိတယ်ကျွန်တော်တို့အဲ့တုန်းကလည်းမဲထည့်ခဲ့ရတယ်နော်မဲပေးခဲ့ရတယ်ဒါပေမဲ့ကျွန်တော်တို့ကကိုတွေးကြည့်တာစိတ်ကြီးဝင်တာငါမဲထည့်လိုက်မှဟောဒီလူကအမတ်ဖြစ်မှာငါကနေပြီးတော့ကန့်ကွက်မဲကိုထည့်လိုက်ရင်သူပြုတ်သွားပြီးတော့အမတ်မဖြစ်တော့ဘူးငါသာလေမဲဆန္ဒရှင်ပြည်သူဖြစ်တော့သဘောဆိုပြီးတော့ခြေပြားထောက်တော့စိတ်ကအဲ့ဒါနဲ့အဲ့ဒီစနစ်ကြီးမှာကျွန်တော်တို့ကမဲပေးတယ်မဲဆန္ဒရှင်လေအဖြူလားအမဲလားထည့်တယ်အဲ့ဒီလူကောင်းရင်ကောင်းမကောင်းလို့ကတော့ကန့်ကွက်လိုက်မယ်ဟုတ်လားပြီထင်နေတာဒါပေမဲ့ဒါပေတော့အဲ့ဒီနှစ်ခုရွေးခိုင်းနေတာတော့တတိယအတွေးမပါသေးဘူးနော်ကန့်ကွက်မလားထောက်ခံမလားကြိုက်တာရွေးပါအဲ့ဒီမှာတတိယအတွေးကဝင်ပြီဘယ်လိုလဲနေပါဦးအခုဟာကြီးကတခင်ပါသောင်းစဉ်းစားလို့ပဲစဉ်းစားတော့ဘယ်လိုတွေးလဲဆိုတော့အဲ့ဒီတုန်းကလွတ်တော်ပြည်သူလွတ်တော်ကိုယ်စားလှယ်ဆိုတဲ့ဟာတွေကတပါတီတဲကပဲလေအပြိုင်ဘူးမှမရှိဘူးပါတီတစ်ခုတည်းကနေပြီးတော့ပဲဒါချတယ်သူ့ကိုကြိုက်ရင်ထောက်ခံပါမကြိုက်ရင်ငါ့ကွက်ပါ
mà chạy lúc càng quay đầu lên đi ba đi về nó đều thật là về tất cha cả một số đồ ra cả phá này tụi này số đó xây gì cô đi bờ lên này cả xây gì cô về phan quan này tao mà là plastic quan này tao mà là lúc duy khắc này rồi phiền đa cô nhìn miတွေ့mi khán giả miတဲ့အခါကြတော့ဟေးအဲ့ဒီကန့်ကွက်ထောက်ခံမှုမလိုချင်ဘူးကွာတတ်တဲ့တစ်မျိုးပြောမယ်ဒီမိုကရေစီပါတီစုံစနစ်ကိုလိုချင်တယ်ဒါတတိယအတွေ့တတိယကိစ္စတောင်းဆိုမှုအဲ့ဒီကနေပြီးတော့ချက်ချင်းရလာဆိုတော့မရပါဘူးထိုက်ထိုက်တန်တန်ပေါ့တော်တော်ကြီးကိုပြီးပြီးဆက်ဆက်နေတော့ဒီနေ့ဒီချိန်ရောက်လာပြီဘာနဲ့ရောက်လာဆိုတော့လည်းမရောက်သေးဘူးထားတော့ကျွန်တော်ပြောချင်တာကစနစ်တွေနိုင်ငံရေးစနစ်တွေအကြောင်းမဟုတ်ပါဘူးကျွန်တော်တို့လူအဖွဲ့စည်းထဲမှာပဲလူကဘလောက်နဲ့ရက်နေရင်ဘလောက်မှပဲရှိမယ်ဆိုတာကိုတော့တွေ့လာမှာဖြစ်တယ်အဲ့တော့ကြံတဲ့အချိန်လေးပေါ့ကျွန်တော်9မိနစ်10မိနစ်တော့ကျွန်တော်ရပါလဲဦးမယ်အဲ့ဒါတွေထပ်ပြီးတော့ဖြည့်ပေးပြရသေးလူအပ်တယ်လို့ထင်လို့ပါလူတွေကဒီလိုကိစ္စရလာပြီအခုဆိုရင်ဒီလိုတတိယအတွေးကိုလူမှုနယ်ပယ်မှာနိုင်ငံရေးနယ်ပယ်မှာတွေ့နေရပြီရာဇဝင်ထဲမှာလည်းတွေ့ဘူးပြီဒါဆိုရင်ဘာသာရေးအယူဆရရောဘာသာရေးမှာတော့မရှိဘူးလားဗုဒ္ဓဝင်ထဲမှာပါပါတယ်မြတ်စွာဘုရားကိုသွားပြီးတော့ဝါဒပြိုင်ဖို့သူ့ရဲ့အဲ့ဒီအဘယကုမာရမင်းသားကိုသူ့ရဲ့ဆရာကပြောတာကိုကြည့်ပါနိဂန္ဓနာရဗုဒ္ဓဆရာကြီးကဟေ့မင်းသားကငါညတော့စဉ်းစားပြီးပြီတညလုံးငါစဉ်းစားပြီးပြီငါတို့ဒီလိုမေးလိုက်ရင်လေအဲ့ဒီယဟန်ဗုဒ္ဓတို့တော့ဘုရားရှင်တို့ပဲခေါ်မလဲနော်ဟောဒီလိုဖြေမယ်ဒါမှမဟုတ်ရင်ဒီလိုဖြေမယ်အဲ့ဒီနှစ်ခုပဲကွာငါတို့အပိုင်သွားပြီမင်းသွားမေးလိုက်တော့မင်းနိုင်ပြီငါတို့နိုင်ပြီသူ့ဘယ်လိုမေးရမှာလဲမင်းမေးကွာအရှင်ဘုရားဟာသူတပါးမနစ်သက်တဲ့စကားမျိုးကိုပြောလေရှိပါသလားဒါပဲမေးကွာသူတပါးစိတ်ကိုပူလောင်စေတဲ့မခံမရနိုင်ဖြစ်စေတဲ့ဒေါသဖြစ်စေတဲ့စကားမျိုးပြောလက်သလားဒါပဲမေးမပြောတတ်ဘူးအဲ့လိုငါမပြောဘူးဘယ်တော့မှမပြောဘူးဆိုရင်မင်းပြောလိုက်ဒေဝရတ်ကိုပြောတယ်လေဘာလို့မပြောရမှာလဲဒေဝရတ်ကိုဘယ်လိုငရဲကိုဘယ်လောက်ကြမဲ့ကောင်လို့ပြီးပြောတယ်အနိုင်ပိုင်းပြီးတော့ပြန်လာခဲ့ဒီလိုမှမဟုတ်လို့အဲ့ဒီစကားမျိုးသူတစ်ပါးကိုနားမချမ်းသာတဲ့မခံမရနိုင်အောင်စိတ်ကိုပူလောင်နေတဲ့စကားမျိုးကိုပြောပါတယ်လို့ဝန်ခံရင်လည်းမင်းပြောလိုက်အနိုင်ရပြီဘယ်လိုပြောရမလဲဘာထူးလဲတာမန်လူတွေနဲ့ဘာထူးတော့မှလဲလို့ပြောပြီးတော့ပြန်လာခဲ့တော့မင်းနိုင်ပြီသွားကြတဲ့ကအပိုင်သွားတယ်ပိုင်ပြီသူ့ဆရာသင်ပေးတဲ့ဘုရားကိုလျှောက်ပြီအဲ့ဒီမိကုန်းကိုမေးလိုက်ပြီအရှင်ဘုရားသူတစ်ပါးကိုနစ်နာထိခိုက်စေတဲ့စိတ်ကိုပူလောင်စေတဲ့မခံမရနိုင်သေးတဲ့စကားမျိုးအရှင်ဘုရားပြောလို့ရှိပါသလားဆိုသူကစောင့်နေတယ်ဒီလိုဖြေဒီလိုထုမယ်ဒီလိုဖြေဒီလိုထုမယ်ဒါပေမဲ့မြတ်စွာဘုရားရဲ့အဖြေကသူမျှော်လင့်ထားတာမဟုတ်ဘူးချက်သားဒီမိကုန်းကိုတစ်တစ်ချဖြေလို့မရဘူးအဲ့လိုလဲဖြေရောဒီအဘယကုမာရမင်းသားကရောင်ရမ်းပြီးတော့អော်တာနိဂန္ဓတွေတော့ပျက်စီးပါပြီဗျာဘာဖြစ်လို့လဲနိဂန္ဓဆိုသူ့ဆရာတွေကိုဘာလို့ပျက်စီးတာလဲသူကဝန်ခံလိုက်တယ်ပြီးတော့ဆရာကသင်ပေးလိုက်တာအရှင်ဘုရားကပြောလို့ရှိတယ်နဲ့လုံးဝမပြောဘူးနဲ့ပြောတယ်နှစ်ခုပဲတစ်ခုဖြေရမယ်ဆိုတော့တပည့်တော်ကင်ထုလို့စောင့်နေတာအဲ့ဒီနှစ်ခုလုံးမဟုတ်ဘဲနဲ့အရှင်ဘုရားဒါကတခွန်းနဲ့ဖြေလို့မရဘူးဆိုတော့တပည့်တော်လည်းဘာပြောရမှမသိဘူးလေတဲ့ပြက်ပြီဗောတဲ့မြတ်စွာဘုရားအဲ့တော့သူ့ကိုမေးပြီနေပါဦးကွယ်တဲ့မင်းအခုပါလာတဲ့မင်းနဲ့အတူပါလာတဲ့ပေါင်မောကကလေးလေးပေါင်မောကကလေးကဘာလို့ပါလာလဲဆိုတော့သူတို့ခေတ်ကမြတ်စွာဘုရားပွင့်တော်မူတဲ့ခေတ်အဲ့ဒီအချိန်အိန္ဒိယမှာအားလုံးသိတော်မူတဲ့အတိုင်းအတွေ့အကြုံရအဲ့ဒီလိုအယူဝါဒဘောင်းဆုံးဆရာဘောင်းဆုံးဝါဒတွေပြိုင်ကြတဲ့အခါမှာတယောက်နဲ့တယောက်ဝါဒတင်ကြတဲ့အခါမှာကလေးကိုခေါ်သွားတဲ့လူတွေကခေါ်သွားတယ်အကြံသမားတွေကရှင်ပြလို့ရှိပါဒါပြောတာလေအာနာလာပါတယ်ဗျာတပည့်တော်တော့ဒါလေးတော့နည်းနည်းတော့ပြောခွင့်ပြုပါဗျာဒီဘက်ကတပည့်တော်တဲ့ငယ်တဲ့တပည့်တော်တို့ရဲ့နောက်မျိုးဆက်တွေနဲ့တွဲပြီးတော့ပြီးပါပြီဗျာဝါဒတင်တဲ့အခါမှာမယိုးသားတဲ့လူများကကလေးကိုခေါ်သွားတယ်ဘာဖြစ်လို့လဲဆိုတော့စကားပြောတာအနိုင်ရလို့ရှိရင်တော့နိုင်ပြီဆိုပြီးတော့လှည့်ပြလာမှာအခြေအနေမကောင်းရင်ကလေးကိုဆွဲစိတ်မှာကလေးကအီးအားဆိုပြီးတော့အော်တဲ့ခါမှာကလေးကလည်းကျွတ်ဆိုပြီးတော့ထဝါပြီးတော့သူ့အရှုံးကိုရင်မဆိုင်မင်းနဲ့သွားဖို့သူခေါ်သွားတယ်သူကလေးလေးကိုဒါပေမဲ့အဲ့ချိန်မှာကလေးလေးကပေါင်ပေါ်မှာအိပ်ပျော်တယ်မြတ်စွာဘုရားကမေးတယ်မင်းကလေးကွာတဲ့သူကနော်စော့ကစားရင်ဖြစ်စေအထိန်တော်တွေကပေါ့ရုံလို့ဖြစ်စေတ
တခုခုကွယ်တဲ့ကြောက်ခဲခြုံခြုံဖြစ်ဖြစ်တက်သားအစဖြစ်ဖြစ်ကောက်ပြီးတော့ဗဇက်ထဲမြူချလိုက်မယ်ဆိုပါတော့တဲ့လေချောင်းထဲမှာကန့်လိုက်ရင်ဖြစ်နေပြီမင်းဘယ်လိုလုပ်မှာလဲအဲ့တော့အဘယကုံမာရမင်းသားဖြစ်တယ်အရှင်ဖျားဆွဲထုတ်ရမှာပေါ့ဗျလက်နဲ့နှိုက်ပြီးတော့ဆွဲထုတ်ရမှာပေါ့ဟုတ်ပြီအဲ့ဒီလိုဆွဲထုတ်ပြီဆိုရင်တက်တာတော့မရဘူးတော့ခလေးကတအားနာမှာအသားတွေပါလေပဲ့သွားမှာသွေးတွေပါလေကျွတ်သွားမှာခလေးသိပ်နာမယ်မင်းဘယ်လိုလုပ်မလဲဆိုတဲ့အခါကျတော့မင်းသားကဆက်ပြီးတော့ပြောတယ်ဆွဲထုတ်ရမှာပဲနာလဲဆွဲထုတ်အောင်အော်လဲဆွဲထုတ်ရမှာပဲသွေးတွေထွက်လဲဆွဲထုတ်ရမှာပဲအသားပဲ့လဲဆွဲထုတ်ရမှာပဲဘာဖြစ်လို့လဲတပည့်တော့သူ့ကိုချစ်လို့ပေါ့သူ့သေးမှဆိုးလို့ပေါ့သူ့နစ်မွန်းမှဆိုးလို့ပေါ့ခဏနာလဲအနာခံပြီးတော့လှုပ်လိုက်ရမှာပဲဆိုတော့မှသစ္စာဘုရားပြောတယ်အေးငါလဲဒေဝဒတ်ကိုမင်းကမင်းသားကိုချစ်တယ်လို့ဒေဝဒတ်ကိုချစ်တာပဲဒီလိုလုပ်မှရတာကိုဆိုတော့မူလကပိတ်ထားတဲ့ထောင်ချောက်ဆင်ထားတဲ့နှစ်ခုညှက်ဖမ်းထားတဲ့ကိစ္စကနေပြီးတော့လွတ်မြောက်ယုံတယ်မကဘူးတရားကိုပါပေးနိုင်တယ်ဆိုတော့လောကကြီးမှာကျွန်တော်တို့နောက်မျိုးဆက်တွေပညာသင်ကြားနေတဲ့အကြောင်းတက်နေရတဲ့စာသင်နေရတဲ့အယူရချက်တွေမှာလူဆိုတဲ့တရားဝါဟာတကယ်တော့ပြဿနာတွေနဲ့နေ့စဉ်ကြုံတွေ့ရမှာပါစိန်ခေါ်မှုတွေနဲ့ရင်ဆိုင်ရမှာပါအဲ့ဒါတွေအားလုံးအတွက်စဉ်းစားတဲ့နည်းပြဿနာတွေကိုဖြေရှင်းတဲ့နည်းတွေကိုကျွန်တော်တို့ကျောင်းတွေကျွန်တော်တို့စာရေးတဲ့လူတွေအမှုပညာသမားတွေလူကြီးမိဘဆိုတဲ့လူတွေဆရာသမားဆိုတဲ့ပုဂ္ဂိုလ်တွေကဘယ်လောက်သင်ပေးနိုင်တယ်လဲဆိုတဲ့အပေါ်လဲအမတန်မူတည်နေတာကိုတွေ့ပါတယ်ပြဿနာကိုဘယ်စိတ်နဲ့ဖြေရှင်းပါလဲဘယ်သီလမျိုးနဲ့ဘယ်သမာဓိမျိုးနဲ့ဘယ်ပညာမျိုးနဲ့ရှင်းပါလဲဆိုတဲ့အခါကျတော့သူတို့သီလလုံအောင်ကိုကျင့်တရားတွေကိုသင်ကြရပါတယ်ကျောင်းတွေကကိုကျင့်တရားကိုသင်တာဘယ်လောက်ဝါသနာပါလဲကျွန်တော်ပြီးခဲ့တဲ့အပတ်ကတော့ပြီးခဲ့တဲ့နှစ်ကတော့တော်တော်များပြောပြီဆိုလို့ဒီဟာတွေဖြတ်ပါပြီနောက်ဆုံးပြဿနာကအခုကျွန်တော်တမေးတဲ့မေးနေတဲ့ကိစ္စလေးကိုကျွန်တော်နားလည်တာတွေဖြေပြီးတော့ပြီးဆုံးပါမယ်အဲ့ဒါကဘာလဲဆိုတော့ဒီနေ့လည်းအမေရိကန်ရဲတော်တော်များများကိုမေးတာပေါ့နော်ပြောရရင်တော့ကျွန်တော်တို့အနာဂတ်မှာဘယ်ပုံဘယ်နည်းသွားမှာလဲဆိုတဲ့ပြဿနာတခုချင်းထပေါ်နေတဲ့ issue ခေါ်တဲ့အကြောင်းအရာတွေမဟုတ်ဘူးနော်အဲ့ဒါကိုမဟုတ်ဘူးနော်ဘလို့ဆက်ပြီးတော့သွားကြမှာလဲကဲပြောကြရင်တော့ခစ်တခစ်ကြော်သွားလို့ရှိရင်ဒီကနေ့ဟောဒီမြို့မှာပဲထားလိုက်ဒါမှမဟုတ်ဒီနယ်မှာပဲထားလိုက်နယ်ပယ်အကျယ်ဝန်းကွက်ကိုတွေးတော့ကြိုက်တယ်လို့သာတွေးတော့ဒီကနေ့တဲ့ကိစ္စအရရက်ကိုတာဝန်ယူဆုံးဖြတ်နေရတဲ့လူပုဂ္ဂိုလ်သို့မဟုတ်အဖွဲ့အစည်းသူမဥဆောင်နိုင်ဘူးဆိုရင်အဲ့ဒီအဖွဲ့အစည်းဥမဆောင်နိုင်ဘူးဆိုရင်ဘယ်လိုလုပ်ကြမလဲဘာနဲ့အစားထိုးမလဲဘယ်အရာတွေကအရန်သင့်အစင်သင့်ပြင်ထားတယ်လဲဘယ်လိုစဉ်းစားထားတယ်လဲအဲ့တော့တေးချတာစဉ်းစားပါညောင်တုံးအတွက်လို့ပြောရရတယ် AR တိုင်းလို့ပြောရရတယ်တနိုင်ငံလုံးလို့အတွက်ပြောလို့ရတယ်ကြိုက်တာရတယ်ကဘာကြီးအတွက်ပြောလို့ရတယ်တယောက်သေးကိုတစ်ဖွဲ့သေးကိုအကုန်လုံးပြီးပြီးတော့ပုံပြီးတော့ပခုံးမော်တွေကခေါင်းမော်တွေကခါးမာတွေရောဘိုက်မာတွေရောအကုန်လုံးအထုပ်ပိုးတွေတင်ထားပြီးတော့အားကိုးပါတယ်ယုံကြည်ပါတယ်လုပ်ပါကဲအဲ့ဒီကနေပြီးတော့မလုပ်နိုင်ဘူးဆိုတဲ့အခါကာလတစ်ခုရောက်တဲ့အခါအချိန်ဆိုတဲ့အရာကတိုက်စားသွားတဲ့အခါမှာဘာတွေကြိုပြင်ထားသလဲဒီကိစ္စဒါကကျွန်တော်ဒါကြောင့်မလို့လူပုဂ္ဂိုလ်နာမည်အဖွဲ့အစည်းနာမည်အကြောင်းအရာနာမည်ရည်ရွတ်ပြရမယ့်ကိစ္စလည်းမဟုတ်ဘူးဘလို့လောက်ကြမှာလဲအဲ့ဒီချိန်ကြရင်ဘာတွေအစင်သင့်ရှိလဲဘယ်သူနဲ့အစားထိုးမလဲတဲ့လုပ်ပုံကအဲ့တော့ကျွန်တော်တွေးတာလေးကျွန်တော်နောက်ဆုံးခါလေးကျွန်တော်ပြောခဲ့မယ်ကျွန်တော်နေခဲ့ရတဲ့အထဲမှာတော့ဥပမာတစ်ခုကိုကြည့်ပါလို့ပြောချင်တာပါနေရာကလည်းမပြောလို့မရတော့ပြောရတော့မှာပေါ့နော်အဲ့ဒီဝေးကွာတဲ့အရက်အဓိကြံအုပ်တိုင်းကြီးထဲမှာတန်တိုင်းနေကြားထဲမှာနေခဲ့ရတော့ကမနဲ့ဆိုရင်ရှာဖွေရေးလာတယ်အဲ့ဒီမှာနှစ်တည်ကြာသွားတဲ့လူတွေဟာလူရင်းပြောရရင်အဲ့ဒီကကျွေးတာတွေနဲ့ဘယ်လို့မှစားလို့မရဘူးပုံစံထမင်းပုံစံဟင်းဆိုတာမစားနိုင်တဲ့အခါဘယ်လို့မှလည်းမဖြစ်နိုင်ပါဘူးဘာလို့ဆိုတော့ကျွေးတာတွေအာဟာရလည်းမပြည့်ဘူးဒါတွေကကျွန်တော်ပြီးကြတယ်တိတ်ပြောနေတာမဟုတ်ဘူးအကြောင်းအရာကိုပေါ်အောင်လို့အာဟာရဘယ်လို့မှမဖြစ်ဘူးဘာအရသာမှမရှိဘူးဆိုတဲ့ဟာကိုစံနေဆိုတာဒီလိုပေါ့ပကံပြားပေါ်ကိုပြစ်ချလိုက်ရင်တန်စုံတီးဝိုင်းလို့မြည်နေတဲ့ကိစ္စဆိုတော့အဲ့လိုဟင်းလည်းမဖြစ်တဲ့အသီးအရွက်တွေကိုရေလုံးပြုတ်ထားတဲ့အယိုးအရင်ကြီးတွေ
အမြစ်တွေပါပါနေတဲ့တီကောင်တွေရောစူးတွေရောအကုန်ပါနေတဲ့ဟာကြီးတွေကိုနှစ်ပေါင်းများစွာစားဖို့ဆိုတာမဖြစ်နိုင်ဘူးအဲ့တော့ဘာလုပ်ကြလဲငပိရတော့မစိုးဘူးသူတို့ဒါပေးတဲ့ငပိရဒီကနေပြီးတော့အဖုံးဖွင့်လိုက်ရင်ညောင်တုံးကနေဖွင့်လိုက်ရင်မူဥပင်လောက်ကထိနန်းတယ်ကဲအဲ့တော့ဘယ်စားနိုင်ကြမလဲနော်ကောင်းပြီဒါကိုကိုယ့်ဟာကိုခိုးပြီးတော့ဟင်းချက်ကြတယ်ဒါလေးကိုပြောချင်တာဟင်းချက်ရင်းနဲ့အသက်မွေးကြတာကောင်းပြီဟင်းချက်တဲ့ကိစ္စဘာအရေးကြီးလဲဒါလေးအထဲမှာခိုးပြီးတော့ဟင်းချက်ဖို့ဆိုတာနံပါတ်1ဒဲအိုးရှိအောင်မဟုတ်အိုးရှိအောင်မဟုတ်နံပါတ်1လာပြီနော်ကိစ္စအိုးအတွက်ပုံစံမကန်လေးကိုကျွန်တော်တို့ကြောက်ခဲလုံးလုံးနဲ့စိတ်ရှည်လက်ရှည်ကြိတ်ပြီးတော့ထူရတယ်စူညံနေတဲ့အချိန်မျိုးမှာထူရတယ်ညဘက်ဆိုရင်အဝတ်တွေအထက်တာပြီးတော့အဲ့ဒီဟာလေးကိုအာလူလောက်ရှိတဲ့ကြောက်ခဲလေးနဲ့ဖိပြီးတော့ကြိတ်ပေးရတယ်အဲ့ဒီဟာဟင်းချက်လို့ရတဲ့အိုးကလေးဖြစ်လာပြီပကံပြားဓမ္မကံပြားကနေပြီးတော့ဒဲအိုးလေးဖြစ်လာပြီနော်ဟုတ်ပြီအဲ့ဒါကလေမထင်ရင်မထင်သလိုရှာဖွေရမနဲ့တိုင်းလို့လာရှာတယ်အဲ့ဒီအိုးကိုမှသွားဖွက်အဲ့ဒီအိုးကိုထိမ့်သိရမယ်လူကတယောက်ကတာဝန်လာပြီနေတိုင်းရှာနေတဲ့ခါကိုဒီလိုဖြာအောက်တွေထည့်မယ်လို့လည်းမစင်းစားနဲ့လေဘလုံးမမရဘူးလေနိုင်ရန်လုတ်ဝက်တွေလည်းမရှိဘူးလေအဲ့တော့ तू ကဘောင်းမီပေါပေါဝတ်ထားပြီးတော့စာဝေးလာပြီးဟိဆိုတာနဲ့အဲ့ဒီအိုးလေးကိုယူပြီးတော့သူ့ခါအနောက်ကနေပြီးတော့ရှစ်လွတ်ဆိုပြီးတော့ထည့်လိုက်တယ်အဲ့ဒီအိုးကအနောက်မှာကွက်တိလောက်ပဲသွားကြတယ်အဲ့ဒါနဲ့ခက်တီတီပဲဘာမှမရှိဘူးရှာဖွေရလာတယ်ဒီမှာခါရွယ်တန်ကြည့်တော့ဘာမှမရှိဘူးပေါ့အဲ့ तू ကနိုင်ရန်လေးကိုကတ်ပြီးတော့ तू ကရက်နေရှာကြတယ်ဘာမှမရှိဘူးအိုးတွေဘာတွေရှိတာမရှိဘူးခွက်တွေချက်စရာပြုတ်စရာတွေမရှိဘူးโอเคပြန်သွားပြီပြီးသွားပြီဆိုတော့မှထောင်ဖွင့်ပြီဆိုတော့မှတောင်းဆိုတဲ့ခါကျမှချက်ကြမယ်ဟေ့ကောင်းဆိုပြီးတော့အဲ့ဒီသူ့တင်မားကြီးကိုဖုံးထားတဲ့ဟာကိုခါးရရနဲ့ဆွဲထိုးရတာဘောင်းမီတွေကနေအိုးသူ့ကိုအားလုံးကလက်ခုပ်တီးပြီးတော့ဩဘာပေးရတယ်အိုးကိုအောင်မြင်စွာနဲ့ထိမ့်သိမ်းထားနိုင်လို့ဒါတယောက်ပဲရှိသေးတယ်နော်ဟင်းကဘယ်စီမှနေမှမသိသေးဘူးနောက်တစ်ယောက်ရဲ့တောင်းကပါလဲဆိုတော့ထင်းရှာရမယ်ထောင်ထဲမှာဘယ်လိုလုပ်ပြီးထင်းရှာမှာလဲတစ်သားမှမရှိတာများသောအားဖြင့်ဒါပေမဲ့ထင်းဆိုတာနဲ့တစ်သားလို့စဉ်းစားရင်မှားသွားတော့မယ်ဒါကိုပြောတာစဉ်းစားပါပြီလောင်စာပေါ့ဒါဆိုရင်စွမ်းအင်နဲ့လောင်စာဝင်ကြီးနောက်တစ်ယောက်ကပြောတယ်ဗစက်ကတော့ထွက်သွားပြီထားပါတော့လောင်စာရှာဖွေရမယ်တာဝန်ခံပေါ့စဉ်းစားတယ်အရင်တုန်းကဆိုရင်ကျွန်တော်တို့ခြံစည်းရိုးတိုင်ကလေးတွေပါလေရှိတယ်တန်ဆူးကျိုးတွေပါလေထောင်ထားတဲ့မြရမတိုင်လေးတွေပါလေးတွေပေါ့ဗျာအဲ့လိုပဲကွပ်ပြစ်အကျိုးအပဲ့လေးတွေပေါ့အဲ့ဒါလေးတွေချိုးဖက်ပြီးတော့တစ်သားနဲ့ပဲထင်းဆိုင်ပြီးတော့ချက်နေကြတယ်ခိုးချက်တာနော်ဒါပေမဲ့ကြာလာတော့ဒီတစ်ကပဲရှိတော့မလဲအဲ့တော့ဘယ်လိုလုပ်ကြလဲဆိုတော့မီးလောင်ရင်ပြီးရောဘာနဲ့လုပ်မလဲစဉ်းစားတယ်တာဝန်နော်ကိုတယောက်ကဟင်းအိုးထိမ့်သိရမယ်တာဝန်ဖြစ်အောင်လုပ်ပြီးထိမ့်သိတယောက်ပြီးသွားပြီတယောက်တည်းမဟုတ်ဘူးဒုတိယတယောက်မင်းမီးလောင်ပြီးတော့ဟင်းတအိုးကြက်ရင်ပြီးရောကွာမင်းကမင်းကြိုက်တာနဲ့မီးဖြစ်အဲ့တော့တစ်ကတော့မရှိတော့ဘူးဆိုတဲ့ခါကျတော့စဉ်းစားရပြီစီမီးကွက်ကတော့ကစီမီးကဘာနဲ့ထုံးတာလဲအဝတ်ပေါ့အဝတ်ကဘာမှရမလဲစီကတော့ရပါတယ်ဟိုကတရားအဝတ်ကိုဝတ်ထားတဲ့ပုံစံပစိုးကိုဟိုးအောက်အနားကနေစပြီးတော့ဖြဲတာပတ်ချလဲအဲ့တော့တလက်မလောက်ကိုပတ်ချလဲဖြဲလိုက်ရင်ဟင်းတို့အိုးလောက်တော့ရတယ်အဲ့ဒါလေးကိုစီစွတ်ပြီးတော့အောက်ကနေပြီးတော့မီးရှို့ပြီးတော့ချက်တာပေါ့အုတ်ခဲလေးသုံးလုံးယူပြီးခံလိုက်ရင်ရပြီအဲ့ဒါနဲ့အဲ့ဒီနောက်တစ်ခါထပ်ချက်တော့အဲ့ပစိုးကိုထပ်ဖြဲတော့အဲ့ပစိုးကတဖြည်းဖြည်းနဲ့တူပြီးတော့တက်လာတာအပေါ်နောက်ဆုံးကျတော့ရေချိုးရင် तू ကကုန်းပြီးတော့ခတ်လို့မရတော့ဘူးပြဿနာတက်ပေါ့မရှိတော့ဘူးအဝတ်မရှိတော့တဲ့အခါမှာဘာကနေစဉ်းစားလဲဆိုတော့မီးလောင်ရင်ရတယ်ဆိုတော့ပလတ်စတစ်ခွက်တွေအကျိုးအပဲ့တွေကျွတ်အိတ်တွေကိုကျိုးလို့လုံးပြီးတော့မိသားလို့လုပ်ပြီးတော့ချက်ပြန်ရောအဲ့ဒါတွေမရှိတော့ကုန်ပြီဆိုတဲ့အခါကျတော့ तू ကထင်းချောက်တွေကိုပါလဲဆိုတော့ထမင်းအချောက်တွေကိုမီးရှို့ပြီးတော့ချက်တယ်တော်ပါပြီဒီလောက်ဆိုရင်ကြံဖန်ပြီးတော့ तू ရှာရတယ်သူ့တောင်ဝန် तू ကျင်ရတယ်နော်သူ့တောင်ဝန်ဟာနောက်နေ့ကျရင်ဟင်းချက်ဖို့အတွက်လောင်စာရဖို့ကသူ့တောင်ဝန်ဒါဆိုနောက်တစ်ယောက်လာပြီနောက်တစ်ယောက်ကပါလဲဆိုတော့ဟင်းဖြစ်အောင်လို့အသားတွေငါးတွေငချောက်တွေငရုတ်သီးတွေငပိတွေအချင်းထည့်ရမယ့်အရာတွေကိုရှာကွက်ကိုလုပ်အဲ့တော့အိမ်ကပါလာတဲ့ဆေးလိမ့်နဲ့တောင်ယာမှာတောင်ဝန်ကြတဲ့လူစီကဂေါ်ဘီတို့တပိုင်းရမယ်ဆိုရင်လုပ်မုံလာဦးနှလုံးရမယ်ဆိုတော့ကိုယ့်အရေးချင်းနဲ့ကိုယ့်လုပ်ကိုကတော့ဒီဝင်းလေးတွေကနေအပြင်မထွက်သွားဘူးကိုဒီလိုနေတဲ့တိုက်ထဲကနေအပြင်မထွက်ရဘူးဒါပေမဲ့လာတဲ့လူနဲ့သူကစိတ်ဆက်ပြီးတော့ညှိပြီးတော့
ဒါလေးပြီးဒါရမလားဟိုဟာပြီးဟိုဟာရမလားအဲ့ဒါတော့သူရှာပြီးတော့အဲ့ဒီအတွက်ကတယောက်နော်ငချောက်တူခုနပြောတဲ့အတိအရွက်တူဘာလို့ငပြီးလို့ရအောင်ဆိုလို့အားလုံးကလာတဲ့ဟာတွေသူ့ပေးထားတယ်အဲ့တော့ဆေးလိမ့်နဲ့လဲကော်ဖီမင်းနဲ့လဲကြိုက်တာလို့မရအောင်ရှာသူကတာဝန်တစ်ခု၃ယောက်ပြီးသွားပြီနောက်တစ်ယောက်ကကြတော့ဟင်းအိုးဖြစ်အောင်လုပ်ရမယ်အဓိကတော့လူတိုင်းကကျွန်တော်တို့ဗမာပါဇက်တွေဆိုတော့ငရုတ်သီးနဲ့ဗာနဲ့စားကြတာပေါ့ဟင်းဆက်ကလေးတွေစားကြတာကြီးပဲအဲ့တော့အဓိကပြဿနာပါလဲဆိုတော့ဒီငရုတ်သီးတက်သွန်ထောင်းဖို့ဘယ်သူကဒီထောင်ထဲမှာဟိုငရုတ်စုံတို့ငရုတ်ကြွေးတို့ပေးမလဲအဲ့ဒါဘယ်လိုလုပ်မလဲရတယ်ခုနပြောလို့ဝိုင်းစဉ်းစားတာပြဿနာတစ်ရက်ကိုဝိုင်းစဉ်းစားရင်နဲ့တာဝန်ဝိုင်းယူတယ်ပြီးတဲ့ခါကျရင်တာဝန်ပြန်ခွဲလိုက်တယ်အဲ့တော့လွယ်တယ်ငရုတ်စုံတော့မရှိဘူးဒါကြီးကငရုတ်စုံနဲ့ပြောဖို့ကြည့်ဒီမှာတဝက်ကိုဖြတ်လိုက်တယ်တဝက်ဖြတ်လိုက်တော့ကအောက်ပိုင်းကြီးပဲကြံတော့မယ်ဆိုတာမျက်စိထဲမှာမြင်အောင်ပါအဲ့ထဲကိုကြက်သွန်နဲ့ငရုတ်သီးနဲ့ထည့်လိုက်တယ်ပြီးတဲ့ခါကျတော့အပေါ်ကထောင်းမဲ့ငရုတ်ကြွေးမရှိတဲ့အခါဘာပြောလဲဆိုတော့ဝန်တန်းဟဲ့လူတဲ့ခမည်းခါကြနံပါတ်တုတ်ကပြဿနာတဲ့ရင်တော့ကျုပ်တို့ခေါင်းကိုရိုက်ခွဲမှာတော့သိတယ်တဲ့ဒါပေမဲ့လောလောဆယ်တော့ခမည်းနဲ့ကျုပ်တို့နဲ့ရင်ကြားစီမှဖြစ်ပဲတဲ့အဲ့ဒုက္ခလေးခဏပေးဆိုပြီးတော့ဝန်တန်းကလည်းသူဟင်းချက်တဲ့ဟာကိုသူပါတယ်ဆိုတော့သိမှဆိုတော့ကြောက်ပြီးတော့ဟာမဖြစ်ဘူးမဟုတ်ဘူးရတယ်ခမည်းအချိန်တိုင်းလည်းခမည်းလည်းစားမှမသိကြအောင်စောင်းနေဆိုပြီးတော့အဲ့ဒီနံပါတ်တုတ်ကြီးကိုယူပြီးတော့နံပါတ်တုတ်ကြီးနဲ့ရုပ်ကြွေးလှုပ်ပြီးတော့ရုပ်သီးထောင်းလိုက်တယ်အဆင်ပြေသွားတဖြည်းဖြည်းနဲ့နောက်ဆုံးတော့ဟင်းချက်ရမယ်သူကတတ်ကဲကောင်းပြီအစ်စ်နေဘလောက်များလဲတာဝန်ခွဲဦးတွေဘလောက်များလဲဆိုတာစဉ်းစားကြည့်တော့နောက်ဆုံးဟင်းချက်ရတဲ့လူကအစွန်ဆုံးခံကြတဲ့လူကဟင်းချက်ရတယ်တာဝန်တစ်ခုကိုတစ်ခုပဲယူမယ်ဆိုလို့ဘယ်တော့မှမရဘူးငါသည်အမြဲတမ်းခင်းမဲ့ရှာမယ်ဆိုလို့မရဘူးဒီကနေ့တင်းချရင်နောက်တစ်ပတ်ကျရင် तू ကဘာလုပ်ရမလဲကိုယ်တိုင်ချက်တဲ့လူဖြစ်မယ်နောက်တစ်ပတ်ကျရင်တခြားတာဝန်ပေါ့အိုးထိန်ရတယ်လို့ဖြစ်မယ်အဲ့ဒီလိုတာဝန်အလှည့်သွားတာမဟာပစ္စံရှိတယ်ကွာမိဘတွေကပို့နိုင်တယ်ငါအသားတွေငါးတွေများပေးမယ်ဘာမှမလုပ်ဘူးဆိုလို့မရဘူးအားလုံးလုပ်ရမယ်ချမ်းသာသည်ဖြစ်စေဆင်းရဲသည်ဖြစ်စေပြည့်စုံသည်ဖြစ်စေတာဝန်ကိုအားလုံးယူတတ်ရမယ်ကြာတော့လေတဖြည်းဖြည်းနဲ့တက်လာတယ်ဟင်းကိုစက်တာအစားအချိုးအစားအစားမီးထိုးတာအစားတဖြည်းဖြည်းနဲ့တက်လာတယ်အိုးကြီးပြုတ်မကြအောင်ကြောက်ခဲနဲ့ဘယ်လိုထိမလဲဆိုတာတဖြည်းဖြည်းတက်လာပြီဘာဖြစ်လို့လဲကိုယ်တိုင်လှုပ်လာလို့စုပေါင်းပြီးတော့လှုပ်လာလို့စုပေါင်းဥဆောင်တယ်စုပေါင်းတာဝန်ခံတယ်ဒါပြီဟင်းအိုးကတပွဲနဲ့ချက်နေပြီပြီးပြီလားမပြီးသေးဘူးအရေးကြီးဆုံးလူကကင်းဆောင်တဲ့လူကစောင့်အောင်တောင်းဆုံးလူကဒီကနေပြီးတော့ထောင်ဘူးလို့ထောင်မိုင်တော့ဒီကနေလာမှာဟုတ်အဲ့တော့ကင်းဆောင်တဲ့လူကတစ်ဆိုတဲ့အခန်းကနေကင်းဆောင်နေရတယ်ဟိုနံပါတ်30လောက်ကဟင်းချက်ရမယ်ခန်းထဲမှာဖြာလေးနဲ့ကာပြီးတော့အိမ်သာတက်နေတယ်လို့နဲ့ဟင်းချက်ရမှာမိကိုမထွက်အောင်လည်းလုပ်ရသေးတယ်ထားပါတော့တစ်ကနေပြီးတော့စောင့်နေရမယ်ထောင်မှုတို့ထောင်ပိုင်တို့လာပြီဆိုရင် तू ကဘာလုပ်ရမှာလဲဆိုတော့ကိုလက်တွေနားရတာကွာပါရာစီတမောလေးပါလေမရှိဘူးလားအဲ့လိုပြောရမယ်အဲ့ဒါနှစ်ခန်းကနေပြီးတော့3ခန်းကိုလှောင်းမယ်ပါရာစီတမောရှိလာတယ်ဟေးမေးနေတယ်အဲ့လိုဆိုလို့ရှိရင်သိပါ30ရလူကပါရာစီတမောရှိလာလို့မေးရင်လာနေပြီအများဆုံးမီးတက်ပြီးတော့ဖွက်တိုက်တော့โอเคပေါ့အဲ့တိုင်းသွားနေတာဟုတ်တယ်ကျွန်တော်ပြောတာတော့ကင်းဆောင်တဲ့လူတော်မှပေါ့တီးပေါ်စမရဘူးဆိုတော့ကြည့်တနေ့တော့ခါမှာဝန်တန်းတယောက်ကသူအိမ်သားမှာသုံးဖို့ပေါ့ထောင်ကအိမ်သားတွေဆိုတာလည်းအဲ့လိုပြီးဆိုလည်းပေါ့မဂဇင်းတွေဘာတွေဝတ္ထုစာအုပ်အပြဲတွေနဲ့သုံးနေကြတော့အဲ့ဒါလေးကိုယူလာပြီးတော့လေဒီနံပါတ်1ခန်းကလူရဲ့အရှိကရေအိုးလေးနားမှာလာချတာအထက်ကလူကလည်းနှစ်ပေါင်းများစွာစာမဖတ်ရတော့ခုနကကိုနေသေးပြောသလိုပေါ့စာကိုဘိန်းသားရင်းကြိုက်တယ်လို့ကြိုက်တာဒုက္ခတွေရောက်လာစာဖတ်ကျင်တာအဲ့ဘိုက်စာတာတဲ့ဆိုတယ်နော်အုံနောက်စာတာကအုံနောက်ကစာလောင်နေတာအသိပညာကိုလိုချင်တာယတ္တစာပေကိုဖတ်ချင်တာအဲ့တော့အဲ့မှာစာအုပ်ပြီးတော့မနေနိုင်ဘူးအထက်ကနေလက်နဲ့အတင်းနှိုက်ပြီးတော့စာအုပ်ကိုယူတယ်ကြည့်လိုက်တော့တရုတ်တိုင်းဝတ္ထုဘာသာပြန်တိုင်းဝတ္ထုရဲ့စာမျက်နှာတချို့ပေါ့ဒါပေမဲ့ကောင်းကားတော့ရောက်နေအဲ့ဟာလေးက तू အဲ့ဒါကိုယူဖတ်နေတာဟိုထိုက်ဆန်းတောင်ပေါ်ကထန်ကြားအဖိုးအိုနဲ့အခေါင်းကြီးထမ်းလာတဲ့နှစ်တစ်ထောင်သမုံမယ်တော်ကြီးလားအဲ့ဒါကြီးသူတို့နှစ်ယောက်နောက်ဆုံးတိုက်ပွဲကြီးအဲ့ဒါကြီးကို तू ကဖတ်ရင်နဲ့မျောသွားတာအဲ့ဒီချိန်မှာထောင်မှုကသူ့ရှိကိုရောက်လာတာ तू ကလုံးဝမသိဘူးအရေးကြီးကသူ့မိုးတော့မှလှမ်းပြီးတော့ကြည့်လိုက်တဲ့ခါကျတော့ထောင်မှုရောက်နေပြီအဲ့မှာ तू ကထပြီးတော့អော်လိုက်တယ်ပါရာစီတမောကြီးလာပြီဟေးလို့អော်လိုက်တော့
TV ကွာငါ့ကိုပါရာစီတော်ကြီးတက်ကြငါလာဟေးလို့អော်ရဲတခုခုတော့မဟုတ်တာလုံးနေပြီဆိုပြီးတော့ဝီစီမှုတ်ပြီးတော့ရှာဆိုတော့အကုန်လုံးမိတာတအိုးလုံးအိုးကြီးကပွက်နဲ့အစီတဝင်းဝင်းနဲ့အကုန်လုံးကပါသွားငုံမဲ့နဲ့ကြံခဲ့ကြအောင်ကြည့်ကျွန်တော်ပြောတာသူ့တောင်းယူမှုဆိုတာဘာမဟုတ်ကိစ္စတော့လွယ်ပါတယ်ထင်တာတော့မရဘူးအဲ့တော့အစစ်စစ်စုပေါင်းဥဆောင်မှုစုပေါင်းတာဝန်ခံမှုနဲ့သွားကြရမယ်ကျွန်တော်မြင်တာတော့ဒီလောက်ဆိုရင်ဟောဒီမှာညောင်တုံးမှာရှိတဲ့အသေးအမွှားလို့ယူဆရတဲ့ကိစ္စကအစအရာဝတီတိုင်းရဲ့ပြဿနာပဲဖြစ်ဖြစ်ဒီထက်ပိုကျက်ပြန့်သွားတဲ့အကြောင်းအရာတွေပဲဖြစ်ဖြစ်စုပေါင်းဥဆောင်စုပေါင်းတာဝန်ခံမှုကိုတော့ကျွန်တော်ကအကြံဉာဏ်ပေးခြင်းတယ်တယောက်တည်းပေါ်မှာပုံပြီးတော့ပခုံးမော်ကိုအကုန်ပြစ်တင်ပြီးတော့ခေါင်းမော်ကိုအကုန်ဖိချပြီးတော့ယုံကြည်ပါတယ်အကုပါတယ်လောက်တာလောက်ငါတို့ကတော့ဒီမှာ Facebook ကြီးပဲပွတ်နေမယ်ဆိုလို့တော့မလွယ်တော့ဘူးလို့ကျွန်တော်အောင်းမိတယ်အဲ့တော့အားလုံးပြန်ပြီးတော့သုံးသပ်ပေးပါကျွန်တော်ရဲ့ဆွေးနွေးမှုတင်ပြမှုကဒီမှာပြီးဆုံးပါပါကျောင်းတွေမှာဟောဒီအရက်ထဲမှာเนาะသင်ကြားပေးတဲ့မိဘတွေရောဆရာသမားတွေရောစာရေးတဲ့သူတွေရောအလူပညာသမားတွေရောအကုန်လုံးကျွန်တော်တို့နောက်မျိုးဆက်တွေကိုဘာတွေပေးနေတာလဲအဲ့ဒါလေးတွေးဖို့ပါကျွန်တော်တို့သူတို့ကိုပေးတဲ့အရာတွေအကုန်လုံးကတာဝန်ယူမှုတာဝန်ခံမှုရှိတဲ့နောက်မျိုးဆက်ဖြစ်ဖို့ပါအရေးချင်းပြည့်တာတွေဝိုင်းသိမ်မှာတည်ကြတယ်ဒါပေမဲ့ဘလောက်တာဝန်ယူလဲကိုကိစ္စကိုဘလောက်တာဝန်ခံလဲအဲ့ဒါလေးကိုတွေးနေနောက်ဆုံးကျွန်တော်ကြပြတစ်ပုဒ်နဲ့အဆုံးသတ်ပါမယ်အဲ့ဒီကြပြကတော့ခေါင်းစဉ်ကပုံဆွဲခြင်းလို့နာမည်ရပါတယ်နားထောင်ကြည့်ပါပုံဆွဲခြင်းခဲရန်ခြုံပြီးပြီကျောင်းသင်္ကန်းပုံဆွဲခြင်းဆွဲဝိလစ်စလစ်ပုံဆွဲခြင်းဆွဲသဘောပဲလေဒီမြေပေါ်မှာဓာတ်လှန်တွေကျဲခြင်းကျဲဂျုံငှက်တွေဝဲခြင်းဝဲသဘောပဲလေစိတ်ချကလေးရေထိုးကျိတ်ခန်းတွေမကြည့်လို့တနက်ပြစ်ခန်းတွေမကြိုက်လို့တရေဘောကြောင်တယ်မစွတ်ဆွဲဘူးဒါပေမဲ့ကလေးရေကိုဆွဲရကိုကားချက်ကိုလက်မှတ်တော့ထိုးရမယ်ကျေးဇူးတင်ပါတယ်ခုလိုစာပေဘုဒ္ဓအများကိုဟောပြောပေးသွားပါတော့ဆရာကိုမင်းကိုနိုင်အောင်ထူးပင်ကျေးဇူးတင်ရှိပါတယ်ရှင်ဆရာအားလက်ဆောင်ပစ္စည်းပေးအပ်ပေးပါရန်စာပေချစ်သူများအဖွဲ့မှဥပိုးဆန်အောင်ဆင်မြင့်ပေါ်သို့ဖိတ်ခေါ်အပ်ပါတယ်ရှင်ဘယ်လိုရှေ့ရနေလဲ